ဆိုင်ဝေဒနာကြောင့်ဝမ်းမိုက်တက်တောက်တတမရှိရနေရထိုင်တော့ခတ်ပါတယ်အလွန်တကူဝါးစားလို့ရတဲ့ခရမက်ဆေးပြားကအဆိုင်ဝေဒနာအားလုံးကိုအလင်းမြန်ဆုံးတက်တာပြတ်ကင်းစေပါတယ်ဘာကြည့်လဲရှင်နဲ့ပေါ့သွားတာပေါ့အဆိုင်ဝေဒနာအားလုံးအတွက်ခရမက်အကြောင်းမရကဲဆိုင်မဝါရဖူဒါခရစ်အန်ဟဒရတ်ရေးစ်ဘီမအန်နိုဇိန်လဗနွန်ဆိုင်ဆီယာဖြစ်သူဒရိုက်တာနာဒင်းလာဘာခီဟာမေလ19ရက်နေ့မှာကျင်းပခဲ့တဲ့ကိန်းရုပ်ရှင်ပွဲတော်ပိတ်ပွဲမှာချိတ်တန်းစု3ခုရဲကတဆုဖြစ်တဲ့ဂျူရီလူကြီးစုကိုရရှိခဲ့ပါတယ်။ဒီစုကိုအရင်တုန်းကအန်ဒရီးယားအာနော်ကန်လုတ်နဲ့ဂျန်လူဂိုဒက်ဖ်တို့ကရရှိခဲ့တာပါ။သူမအနိုင်ရရှိခဲ့တဲ့ကဖနာဟိုဇကာကတော့အသက်12နှစ်အရွယ်ဇင်းကသူ့ကိုကြီးပြင်းအောင်မပြုစုနိုင်ပေကဘာကြီးစီကိုခေါ်ဆောင်လာခဲ့လို့သူမိဘတွေကိုတရားစွဲဆိုထားတဲ့အကြောင်းမှာဒီရုပ်ရှင်ဟာစနစ်ဆိုးတွေကြောင့်ဘာမှမတတ်နိုင်ပေကဘာပေါ်ကတန်းပေါင်းများစွာသောဥပိ္ခာအပြုခံနေရသူတွေရုံးကန်နေရသူတွေကိုပဲ့တင်ဟပ်စေတဲ့ဇကာကောင်းဖြစ်ပါတယ်ဘလွန်ဒဟက်ဘလ်ကာ I'm proud to be one of you သုံးစုတွေကတဆူရလို့ကျမကုံယူပေမဲ့ကျမကအမျိုးသမီးဖြစ်နေလို့ဒီမှာရောက်နေရတယ်ဆိုတာသိလိုက်ရတော့ကျမစိတ်ဆိုးတယ်ကျမကအမျိုးသမီးတယောက်ပါကျမကတရားဝင်ပြိုင်တဲ့အမျိုးသမီးတယောက်ပါဒီနေရာမှာအမျိုးသမီးတယောက်ဖြစ်ရတာကိုဂုဏ်ယူတယ်ဒါပေမဲ့ဒီမှာကျမရှိနေတာကဇက်လန်ကကောင်းလို့ပါကျမကအမျိုးသမီးဖြစ်နေလို့မဟုတ်ပါဘူးชัวร์လားชัวร์ดาวชัวร์အမလာအလဲမဆဟာဖေဝဘတ်ဝရာနမစင်းတင်သွင်းခံရတာဟာကြီးမားတဲ့တက်ရောက်မှုကိုဖြစ်စေပြီးဒီလိုအတိမတ်ပြုခံရတာကလူတွေအတွက်အရေးကြီးတယ်လို့နိုင်ရသူတွေကိုမကျညာခင်မှာလာပါခိကပြောခဲ့ပါတယ်خلفوني